Good morning to everyone. Kaundo Mengala Manekin Pipazi Mieta Tachin Chase Miwi Yin E Chanda Jabazi Long John Baking Jabazi Athenian Bianyajin Chase Miwi Jibwa Chanda Jabazi Ita Mami Tendo Miri Nyenze Eze Chanda Zebu Kaunjo Tui Pipazi Dini Dhammanupatana Lejimyo Dhammanupatana Tendaya Online guided meditation Dhammanupasana Stipatana Ato yin lanyo yin ato hudo Dhammanupatana Tadipatan Daya Taini Adapyanya Li Tonyamyo Shipare Pony Kana Piovare Be Chini Mave Yo Daya Tanjin Sura Amyera Sinye Lupisi Chanda Lupisi Jade Lupisi Chongle Lupisi Didia Dia Tine Loha Lone Yame Sura Pony Amyera Apiba Dilomoyen Lubua Chanda Wu Aquamamau A to the pin the Myanmar Nangan Lo Nangama Ato Jigo Kakenamari A Tumiadre they are namelated to them Akudo Zori Jado Lebe Buddha Dhamma Nale needed a Myogon Tatami Parami Shemya and Nene Buddha Zemyamolo Agudo Zomya Jala Geti Shito Doma Eri Agudo Zorego Gudo Zopia on Pyongyun Nambuya Dre Dita Nitani Adapyanya Mabalu Mayabao Trita Nitani Adapyanya Mabalu Mayabao Buddha ye alone or ye Boabo Miazwa Senior Jette Muri Yesangea Bubat Eddie Boabo Miazwa Mave no some bejaro, Dotre Viro, Dayale, Atoli Shivan Era Jome, no some be Tabinita Shuyan or you, ya Viro. Muilai te lai ne chalaba le ni de tanaya dukha iriya ni twamyauk twa bare da jawn phonji dot de ha Buddha Baatha ko amyi khan yong ne mhok phe ne Buddha Baatha win lo amyi khan pi ro Buddha Baatha ko athong cha yong ne mhok phe ne Buddha Baatha ko jint jan athuk nede panya dat panya shin mya tu ro kaung parami shin mya aphit thi aung tet lan ya ba me Era young Bechi Neve Yonini, Didiago, Ato Yavame, Pony Nebon Donze, Jola Babi, thou shalt abe lagera. Now so go Bioya Lungero, the Bawa, Chitu, Giza Jin, Guejalo Nalon de J. Gwene and Doma Didiaha, Ato Demare, so that Edaloti Pony Bioa. Papiro Lesro, two John Yashilare, a Joe Jesudia, a mea eve. Disego, the cello glido. A janguale yare. The cello glido, stress to anxiety to depression or surariane, Lomio quinly yare.
ဒီတရားလေးအထုတ်နေတဲ့တတိလေးထားပြီးတော့နေထိုင်နေတဲ့အခိုက်အတန့်လေးမှာအဲ့ဒီလိုအသိဉာဏ်ပညာနဲ့ပူဓာတွေလည်းပူရမှာပဲဆူဓာတွေလည်းဆူရပါမယ်ပူဓာတွေလည်းပူကြပါဆူဓာတွေလည်းဆူကြပါဒါတွေကဘဝရဲ့အစိတ်အပိုင်းမှာ part of life everything that you are experiencing everything that you are facing now is all created by yourself in the past the delay ထားပေးပါအင်္ဂလိပ်လိုပြောနေတယ်လိုအပ်လို့ပြောနေပါတယ်เนาะတချို့ပညာဓာတ်တွေနားလည်ဖို့ကောင်းပါတယ် everything that you are experiencing everything that you are facing right now is created by your own past karmaအခုကိုရင်ဆိုင်နေရတာတွေအခုကိုတွေးကြုံနေရတာတွေဟာအတိတ်ကံကြမ္မာတွေကအတိတ်ကအလဲဆုံး၅ချက်ကပြောရရင်နော်တိတိကျကျပြောရရင်အတိတ်ကအလဲဆုံး၅ချက်ကဖန်တီးနေတာပါအတိတ်ကအလဲဆုံး၅ချက်ကဖန်တီးနေတာပါနော်တစ်ဖက်နဲ့တစ်ဖက်ဖြစ်ကြပြီဆိုရင်ဗုဒ္ဓဓမ္မအရာကျင့်သုံးမှသာငြိမ်းချမ်းနိုင်ဖို့ရှိပါတယ်ဗုဒ္ဓဓမ္မအရာမကျင့်သုံးဘဲနဲ့ self center နော် self centered behavior and activity အတ္တကိုအခြေခံပြီးတော့ပြုမှုမယ်ဆောင်ရွက်မယ်ဆိုရင်ဘုန်းကြီးတရားစကားကိုပြောနေပါတယ်အတ္တကိုအခြေခံပြီးတော့ဓမ္မနဲ့အခြေခံမနဲ့အတ္တကိုအခြေခံပြီးတော့ပြုမှုပြီးဆောင်ရွက်ပြီးဆိုရင် nothing will be peaceful ဘယ်အရာကမှငြိမ်းချမ်းလာမှာမဟုတ်ပါဘူး why is that ဘာကြောင့်လဲ there are 5 moments of the mind are already stored up and saved in yourselfအတ္တကိုအခြေခံပြီးတော့ဓမ္မကိုအခြေမခံမနဲ့အတ္တကိုအခြေခံပြီးတော့လောက်ကြတော့မယ်ဆိုရင်ဘသူကလှုပ်အလဲစောမှာအဲ့ဒီမကောင်းတာတွေပြန်ပြီးတော့ store up လုပ်ပြန်ပါတယ်နော်အလဲစောမှာမကောင်းတဲ့ဇောတွေပြန်ပြီးတော့ store up လုပ်ပြန်ပါတယ်အာဃာတဇောတွေယဉ်ညိုးဇောတွေဒေါသဇောတွေအချိန်နဲ့မြတ်ဇောတွေကို store up လုပ်နေပါတယ် This is now my philosophy This is not my philosophy the philosophy of the Buddha that you respect that you have respected that you have paid homage that you have paid homage for many years since you were born ဒါဟာဘုန်းကြီးရဲ့တွေးခေါ်မဟုတ်ပါဘူးဗုဒ္ဓသင်ပြတဲ့ဓမ္မပါဗုဒ္ဓရဲ့တရားပါနော်သင်တို့ကိုယ်တိုင်နှစ်ပေါင်းများစွာမွေးပိုက်တဲ့မွေးကလေးကဗုဒ္ဓဘာသာအဖြစ်ယုံကြည်လက်ခံလေးစားလာတဲ့ဗုဒ္ဓရဲ့တသနာဗုဒ္ဓရဲ့တရားပါမကောင်းတဲ့တွေလို့ရင်မကောင်းတဲ့ဇောတွေအကုသိုလ်ဇောတွေအာဃာတဇောတွေယဉ်ညိုးဇောတွေအဲ့ဒီဇောတွေကအလဲဇောငါကျ 5 moments of the mindအလဲဇော၅ချက်ဖြစ်နေ store up and save in your mind အလဲဇော၅ချက်ဖြစ်နေသိမ်းထားပါပြီနော်အဲ့ဒီအလဲဇော၅ချက်ဒီတိုင်းငြိမ်နေမှာမဟုတ်ပါဘူး those 5 mental moments are not really quiet not really something like a dead it will become a rising again until you achieve Nibbana. That will become a rising again until you achieve Nibbana. Nibbana maya machin eri 5 mental moments ဆိုတဲ့ အလဲဆုံး၅ချက်ကထထပြီးအကျိုးပေးပါလိမ့်မယ်ဒါလောက်ကိုသာနက်နက်ရှိုင်းရှိုင်းစဉ်းစားတတ်ရင်သင်တို့တွေသည်ဒီတန်တရားစက်ကြီးထဲမှာ repeatedly harming and beating and cheating each other
a change a piana Niselo doka pilu bedoma biso mi mahopa Papulole a le zorima akutu momeni a miaji di sopito ababi Ganima a take up chikere ganiga Pubian lo mayarobu Pesopan gamia guropin Pubian lo piensen lo yabare A take up chikere Aku a jobiri or a joseti or being low mayaro, todo pisopama, pumoni, the gani European, piensen guen shidelo, piensen guele, piensen lole yavare. Dago we how to manage life, look, cover Damaro midi, museum emma, piatetema, tired and hopa, Nazim warema, pinny damariba, Eddie Nazim warego. Manage low night mother, Yen Chando, Pio Shuendo, Say Chandazia Gondo, Bacon, Long Jondo, Boari, Pipame. Damadi, Janzarema, tired am hopa, Museum, Piaretema, tired am hopa. Damahudi, Nazim Boye, a say by ma. Eri Nazim Boye, a say by Nema, the D who do. Dama. Maparo soye. We are living like an animal. We are all living like an animal. Because animal has no idea how to be mindful of his word, his deed, his actions. Traisa tuye. Sayteya pshenere kanzamure adwe kore. Sayteya pshenere kudore akudore traisa drimatatapu. Tadi matabu so yin Ponyiro had recently ne to babi. A take Gamiadi, Pubian Yamiaba, a take Ganga Pandi like the Joseph Miadi, Pubian Yamiaba, Todo, Pisopan, Gamia, go dopshin, Pubian, Banguin, Shidalo, Boda Tabe Miasoyen Bono, Boda Damago, Gong Nale to Miasoyen. Papulo Pony Dizaga Pione, the Buddhism is very scientific. It's very closely connected with the daily life. It's not away from your life. It's really connected with every moment of your life. But you just need to switch on and pay attention to and be mindful of whatever happening inside yourself. You can't stop the effects of the past karma that you have done in the past life. But you can manage the present activities. Why I'm saying in English? Because I just want everyone to know the Dharma is not away from you. The Dharma is inside yourself. You are your own master. You are your own master. You can manage your life. And it depends on which kind of life you want to be. It totally depends on which kind of life you want to be. In my experience, the Buddha teaching is not away from you. The Buddha's teaching is not in the book, but in yourself every moment. The Buddha's teaching is in yourself every moment, discovered by your own wisdom, by your own understanding, by your own attention. Attekan myadi, pyubye attekan nine attekan jaun philare ajose myadi alezo ngachaka ajope nide atwat jaun you can change it. You can stop it because that 5 mental moments, alezo ngachasa you did yourself. Meno ko dai, teno ko dai lauk tha ke da ba. But you can manage your present moment, present activity, present behavior, present emotions. Take a yeji lo phoni pyo ne ba le, no?
a lezo ngajeka like a Jew penny darigo. The a lezo ngajeko let the dimatabu tapidole, a lezo ngajet de jibe tatapi pandija mesoye. How can you be peaceful? How can you come out of the cycle of life? The cycle of a dukkha. The cycle of painful experiences. The cycle of bitterness. Khadi mure dukkha re sinye re belu thwat nain lo ma le. Aku pyin nide zo re di a le zo nga chet ka lai achow pe nida. Edi a le zo nga chet ko aku pyin lo yare. Shin tait ka lai achow pe ne a le zo nga chet jaung achow pe de achow pe de jaung phit la de sait tain yot tain ko aku tati tha ywe pyu pyin lo ya pare. Di lo tayar de jaung phon ji lo yan tanga soda shi ne ya da ba. Di lo tayar de ko bhawa de ya tayar de ko let ne thok pya de lo thok pya pi myin nain aung lo Buddha tayar soda, Buddha dhamma soda loka ma shi ne ya da ba. To manage your life, what is important then? To manage your life, what is important then? Ko bwa ko siman bo so yin ba ga aye ji de le, what is important? Ba ga aye ji de le. To manage your present karma, present activity, to manage your present activity of the mind, activity of the word, the word, and activity of the action. Pisopan kayagan wazigan manogan nego, piensen bosun, what is important then? Baga yeji badale. Attention, please. Mindfulness, please. Awareness, please. Understanding on the teaching of the Buddha that you have respected for many years. Tati the yeji bade. They no good and laser bade, yonji bade, lekamade so the tip on yaso, they no good and yonji laser lekanade, Buddha Dhamma. Buddha Dhamma Poma. Nale mu a yeji bade, a thing yambinya, yeji bade. Pony de chacha pione bade, Buddha bada, nare, a colo natonji and yabade, a take gun. A take and jump pillade, a Joseph, the notary, a take a low lade gun, a take a low lade gun, jump pillade, a Joseph, you can stop it. Erihago, then Bama low mapin naimabu, lavi, dubadu. Then a lezo ngajama, then talu laila. Then a lezo ngajet, then loya, lezo ngajama, then talu laila. Davi me, any laila, a city, sit the digo. Di Pisopama option. Pew bien gwen shibare. Pisopama, nauta lezo ngajeti, matino buhe, eri lezo ngajeti go, ngaro matain the miakala balo, ngaro ya tanda ya doka ajate, betoma ngarori, ejama mahoto bulo, nale pido. Everybody who is getting involved in that situation, everybody who is getting involved in that situation, are responsible to stop all the emotions, all the thoughts, all the feelings that will create its 5 mental moments in yourself. That will create a 5 mental moments in yourself. Then no ye bite him, then no ye say him, say him. A lezo ngaje pine pandido men. A dwe kore, say kanza mude, say losha mude. You can manage it. You can manage all of them. Edi say kanza mude go nongo. A combe piondo sima naimare. Akudu a lezo ngaje, tuja yaja neja, so akudu a lezo ngaje mapia on, they know the way, seaman naimare, seaman pine wing shibare, Pajone, you are your own master. Kama the gomi, kama daya ro, kama yoni, kama bandu, kama breaker no. Kama the gomi, kama daya do. Hanga the kama the go, ganda lingo by osashidi, a me pipadaga. Kama yoni kandi hu do lanjong dale, nago a Jew people shiba the la. Tilumio nale yabame. Di alezo ngaji, gongwa onlo, go time pandi, pubian yabame, manage low yabame. Babylole, Eddie alezo ngajama, two hair, yak hair, yambu hair, mondi hair, agadari, Tyson. I'm sure it will never be ended.
And you are following the cycle of life. You don't follow the Buddha's teaching, but you follow the cycle of life. As long as you do not follow the Buddha's teaching, the Buddha's teaching will never bring effect to you. It will never be effective to whatever your life is. Temboa below Epshin, Buddha Badalo, Tempelo Alone, Buddha Damaria, Tendo Baju, Mashila Hobabu. Tajam, a lezo nacheka, a Jew penny radigo. Tipiso Bamboama, Eddie a lezo nacheko, Mezori, Kudu Zori, Mapiang Len and the Miakala Balo, Tidandaya di Peroma Soma Hobabu. Eddie a lezo nacheko, manage lobo, Eddie lezo nacheko, Kudu Zo, Mezori, Pyongbo, address. What is important? The deep Ayechine Bade. Go say to my pinny Kanzajeti. Go say to my pinny a duty. Go say to my pinny Salo Shamurima. The DGG Tabo Yeji Bade. Eddie Ludri Talida Kamaro, Eddie Salo Shamuri, say a duty, say Kanzajetia. Rises and passes away, rises and passes away, rises and passes away. Pilai, Tuane de a job. Ale Zoma Agudo Zomia can think when Mishido and we button Mezorigi thing when Yare Dwe Ninja Mugo, Jupila Valley me. That jump did the deeper a look Emadama Yeji Bade, the deeper Daya Majina in the end of my Sanitaja Lela Nayu Nale on low tabu. Buddha Bada dying at Yeji Bade. A truth of him beat on Zoom Yamanang and Dwenga, Buddha Bada when 9 Yeji Bade. An open Nanganima, Buddha Badam hoping met Dago Nale Gomabi, an open Nanganima. Nale Gonjare Jamulu, meditations would go, but why a sick band the Kunin and Lekan, Jen Don Jababi, now Nanganima. Meditation is medications of us. The yak tangenha. Go ye. Pesopan dandaya, Bawaga, Anyeje, Macona de go, Gusade, Sekusani, Sewa pian, medications of you, you sat Lekan La Java. Tajam. A lezo ngajama, Kudo Zori, Mezori, Tainai Matalaye. Poniro de Rey. Ninja Muso, Yadarigo, Pian Kanzaya Bame, Nahi Werena, Werani, Tamandita, good asana, Ah, Werenasa, Werani, Either Damo, Tanantano. Nahi Werena, Werani, Tamandita, good asana, Ah, Werenasa, Werani, Either Damo, Tanantano. Werani, Yambu Dudogo, Werena, Yamapu, Bepchen, Dalayen. Tamandi Yang Ego E da Buddha ye Owara Zagarova. Pony philosophy Mahoba, Buddha ye Owara Zagarova. Wedani Yambu Dudugo. Wedani, Wedana Yamabu Jampion Dalaye. Tamandi Yang E Nango E. Wedanasa Wedani. Wedani Yanogo, Nasa, Yamapu Jampion Dalaye. Either Damo. No? Wedani Yambu Dugo, Wedana, Yamapu Jampion, Yang Agent Hudo, Either Itaya Jet, Taya Lanjondi. Tanandano, Sheyu Asenla, Turogon Sazaro, Jenja, Atoketo, Tamara Lanjon Yipshababi. Buddha Bada Jensen Mohotabu, Durogon Asasaha, Yen Chan Yego Yajin, Durogon Sazaha, Eddie Yan Pue, Yan Pueda Lego Yapiame. A lezon Najama, Yan Puede City, Mieta City, a lezon Najama, Tayame. Edlumata, Yen Chanelo Buddha may no move everybody. Now, long did it, you were to Joma.
မျိုးသမီးတယောက်ကအမြုံမကလေးမမွေးဘူးကလေးမမွေးတဲ့ခါကျတော့မေကြီးကဒီမိမအမြုံမပဲကလေးမမွေးဘူးဒီတော့ငါမှနောက်ထပ်မျိုးဆက်ဆက်ခံဖို့အမွေဆက်ခံဖို့ရအသားသမီးမျိုးဆက်မရှိတော့ဘူးဒီတော့ကလေးမွေးမှရမယ်ဆိုပြီးတော့မှအမေလုပ်တဲ့သူကသူ့သားကိုအမြုံမကလေးမမွေးတဲ့အတွက်နောက်ထပ်ကလေးမွေးမဲ့မိမတယောက်နဲ့ပေးစားဖို့ကြံစည်တယ်ဒီဇက်လမ်းမှာနော်ရိုးရိုးလေးပါမြင်သာပါတယ်ကြံစီတော့အမေကနောက်ထပ်ကလေးတယောက်ကလေးမွေးမဲ့မိမတယောက်နဲ့ပေးစားဖို့ဆိုပြီးတော့မှကြံစီတဲ့အခါမှာအဲ့ဒီအမြုံမကတိသွားပြီးတော့မှအမေကျမပဲကြံစီပါမယ်ကျမပဲဒီသူ့အတွက်နောက်ထပ်ကလေးမွေးနဲ့မိမကျမကိုယ်တိုင်ရှာပေးပါမယ်ဆိုပြီးတော့သူကလည်းမိမအဖြစ်နဲ့ဆက်နေခြင်းနဲ့ဒီမိမကတို့ကြတဲ့အနီးဆုံးမိမဖြစ်နေဆက်နေခြင်းနဲ့နောက်ကလာတဲ့နောက်ကပေးစားမဲ့မိမကိုလည်းသူ့မိမကလည်းသူ့ပေါ်လွှမ်းမိုးလာမှသူကြောက်တယ်ဒီနောက်ကလာမဲ့မိမကိုလည်းချုပ်ကင်ခြင်းနဲ့သူကအဲ့တော့သူကိုယ်တိုင်စိတ်ကြိုက်ရွေးပေးစားပါမယ်ဆိုရှာပြီးတော့မှပေးစားပါတယ်ပေးစားတဲ့အခါအဲ့ဒီမိမမွေးလာတဲ့အခါကျတော့အဲ့ဒီအမြုံမကပဲဒီမိမမွေးလာတဲ့ကလေးကိုတတ်ပြန်အဲ့ဒီမိမကကလေးမွေးနိုင်တဲ့မိမကဒီအမြုံမတတ်တာကိုသိသွားပြီးတဲ့အခါကျတော့ဟာဒီမိမကြီးစားငါကလေးကိုတတ်တာပဲဆိုပြီးတော့နင့်ကိုငါနောက်ဘဝကြာရင်တော့ဘာဖြစ်ပြရစေကြိမ်သေးပြန်တယ်ဒီဝိထုကြောင့်ကတိတ်ဆိတ်ဝင်စားစရာကောင်းတယ်ဘုန်းကြီးဒါတေချာစာထက်ကြည့်ဖို့လိုနေလို့စနစ်တကျမပြောနိုင်ဘူးတအားစိတ်ဝင်စားစရာကောင်းတယ်ဗုဒ္ဓဘာသာများကြီးလေ့လာတဲ့တာမဟုတ်ဘူးဘယ်ဘာသာဝင်မဆိုလေ့လာတဲ့တယ်ဘယ်လူမျိုးမဆိုလေ့လာသင်ယူတဲ့တယ်ဒီဝိထုကြောင့်ငြိမ်းချမ်းရေးအတွက်ဗုဒ္ဓထုတ်ပြထားတဲ့ဝိတုကြောင့်ဓမ္မပဒမှာပါပါတယ်ဓမ္မပဒမှာပါပါတယ်အဲ့လိုနဲ့ဒီကလေးလေးမွေးလိုက်တခါ तू ကဖြတ်ပြလိုက်ဆိုအဲ့မှာနောက်ဘဝမှာဘာဖြစ်ပြရစေဆုတောင်းတယ်ပေါ့အဲ့တော့ဘယ်လိုလုပ်လဲစဉ်းစားကြည့်ဒီမှာနောက်ဘဝနင်းဖြစ်တဲ့ကလေးတွေကိုငါစားပြရစေငါဟာနောက်ဘဝနင်းဖြစ်တဲ့ကလေးတွေနင်းမွေးလာတဲ့ကလေးတွေကိုစားပြရစေနောက်ဘဝနင်းမွေးလာတဲ့ကလေးတွေမှန်တယ်များငါစားနိုင်တဲ့ဘဝရပြစေအမှ तू ကြောင်မကြီးဖြစ်သွားတယ်နောက်ဘဝဒီထက်မှာအာဃာတကအလဲစောငါးချက်မှာ तू သိမ့်လိုက်ပြီကိုနော်ဒါကြောင့်မို့အရေးကြီးတဲ့ဒီတရားတွေကစာအုပ်ထဲထားခဲ့ရတဲ့တရားတွေမဟုတ်ဘူးနေ့စဉ်ကိုယ်ထဲမှာဖြစ်နေတယ်တော့ဒါလေးကိုဘုန်းကြီး scientifically တောင်းလျှောက်တင်ပြနေတယ်ဒါပေမဲ့မြန်မာဗုဒ္ဓဘာသာအစဉ်လာတို့သည်အစဉ်လာသမားများဟာဗုဒ္ဓဓမ္မကိုဘဝထဲရောက်အောင်မကျင့်သုံးဘဲနဲ့ဘဝနဲ့ဓမ္မတစ်ထက်ကြအောင်မကျင့်သုံးဘဲနဲ့ထုံးစံစိတ်နဲ့နေတဲ့အခါဘဝထဲကဖြစ်ပေါ်နေတဲ့ဓမ္မတွေနဲ့ကိုယ့်ရဲ့ဗုဒ္ဓဘာသာဆိုတဲ့စိတ်နဲ့တခြားစီဖြစ်နေပါတယ်အဲ့အတွက်ဘုန်းကြီးတခါစိတ်မကောင်းဖြစ်ပါတယ်ဗုဒ္ဓဘာသာဝင်တယောက်အတွက်ဓမ္မနဲ့ဘဝဟာတစ်ထက်တည်းရှိနေပါတယ်ဓမ္မဆိုလည်းဘဝပါပဲဘဝဆိုလည်းဓမ္မပါပဲအဲ့ဒီပုံမှာတစ်ထက်တည်းရှိနေတယ်လို့သိနေဖို့ကတော့တတိပါပဲဓမ္မနဲ့ဘဝထက်တည်းရှိနေတယ်လို့သိနေဖို့ကတော့တတိပါပဲအဲ့တော့နောက်ဘဝမှာနင်မွေးသမျှကလေးတွေကိုငါသားလေးငါပိုက်ထဲကမွေးလာတဲ့တတေသားလေးကိုတတ်တယ်လို့နင်မွေးတဲ့ကလေးတော့ငါတတ်ပြစေနောက်ဘဝမှာ तू ဒီမှာကြည့်နော်နင်မွေးလာတဲ့ကလေးတွေကိုငါတတ်စားပြစေလို့ဆိုတဲ့ရန်ညိုးစိတ် तू မွေးတဲ့အတွက်အလဲစောမှာအဲ့ရန်ညိုးအကုသို့ဇောတွေကြီးကျသွားတယ်အဲ့ဒါမရှင်းစရာဘာမှမရှိဘူးတိတ်ပတ်နီးကြလွန်တယ်ဗုဒ္ဓဓမ္မတွေအလဲစောမှာရန်ညိုးအကုသို့ဇော၅ချက်ကျသွားတယ်အဲ့ဒီအလေဆုံး၅ချက်ကိုသူ့စိတ်ထဲမှာ store up လုပ်လိုက်ပြီးအကြီးအကျယ်အပြင်းထန်ဖို့လုပ်လိုက်ပြီးနင်မွေးသမျှကလေးငါစားပါရစေနင်မွေးသမျှကလေးတွေကိုငါစားနိုင်တဲ့ပုံကိုဖြစ်ပါရစေဆိုတော့အဲ့ဒီမှာကြောင်မကြီးသွားဖြစ်ကြောင်မကြီးသွားဖြစ်တော့ဟိုမိမလည်းနောက်ဘဝကျတော့ဒီဘဝသာအမြုံမဖြစ်တာကိုနောက်ဘဝကျတော့ तू ကအမြုံမမဖြစ်တော့ဘူးလေဘဝပြောင်းသွားတော့နောက်ဘဝကျတော့ तू ကတခါအဲ့လိုပဲကလေးမွေးနေတဲ့မိမဖြစ် तू မွေးတဲ့ကလေးတွေကိုသူကလေးမမွေးနေတဲ့မင်းနောက်ဘဝမှာအဲ့ဒီတကမှကြက်ဖြစ်သွားတယ်ကြက်မှဖြစ်တယ်နော်ဝိတုကြောင့်ကစိတ်ဝင်စားစရာကောင်းပါတယ်ဘုန်းကြီးခုတန်းစကားပြောရင်းနဲ့ပေါ်လာတာလေးကောက်ပြောလို့စာတတိစနစ်တကျကြည့်ပြီးပြောနေမှာမဟုတ်လို့ဒီဝိတုကြောင့်တိတ်စိတ်ဝင်စားစရာကောင်းတယ်နော်ဒီတတ်တဲ့သူကလည်းအာကုသို့စိတ်နဲ့တတ်တယ်အာကုသို့ဇောတွေသိမ့်တယ်တတ်တယ်မေဒီတရေသားလေးကိုတတ်တယ်အမြုံမကလည်းအာကုသို့ဇောတွေသူ့ပိုက်ထဲမှာသိမ့်ပြီးတော့အဲ့ဒီတရေသားလေးကိုအာကုသို့စိတ်နဲ့ပဲတတ်တယ်ပြီးအာကုသို့ဇောတွေသူ့ပိုက်ထဲမှာသိမ့်ပလိုက်ပြီ
အဲ့ဒါဖယားရှိတဲ့လက်ထက်နော်ဖြစ်နေတဲ့ကိစ္စအောက်ကိုဇိုးတွေသိမ့်ပလိုက်ပြီးဒီတရေသားကိုတတ်တဲ့မိန်းမကလည်းပဲအန်ကျိတ်ပြီးတော့နင်းငါယောက်ျားနင်းမပိုင်စေရဘူးနင်းကလေးမွေးလို့ရှိရင်ငါအမေမိဘတွေကနင်းကိုပို့ပြီးအသာပေးလိုက်မယ် jealous ပဲနင်းကိုအသာပေးရင်ငါနဘေးရောက်သွားလိမ့်မယ်ဆိုအဲ့ဒီမှာတခါတည်းတတ်မယ်ဆိုပြီးတော့မှငွေတရေသားကိုမသိအောင်တတ်တယ်နော်ကြောက်စင်သိကောင်းတယ်ဒါပေမဲ့ကိုမိန်းမလည်းတိတတ်တယ်ဆိုတော့တိသွားတဲ့ခါကျတော့နင်းငါတရေသားကိုတတ်တယ်နင်းနောက်ဘဝတွေဖြစ်လျက်ဘဝတိုင်းမှာနင်းတရေသားတွေကိုလည်းငါပြန်ပြီးတော့စားနိုင်တဲ့တော်ဖြစ်ပြရစေအခုသူဇောတွေကြီးပဲ how someone can you stop ဒါကိုဘယ်လိုရမလဲကိုယ်တိုင်လုပ်ခဲ့ကြတာအတိတ်ကအကျိုးဆက်တွေကိုယ်တိုင်လုပ်ခဲ့ကြတာအဲ့ဒါတွေကိုပစ္စုပန်မှာတော့ဖြင့်ကိုရက်လို့ရပါပြီရက်ပိုင်ခွင့်လည်းရှိတယ်လို့ရက်လို့လည်းရပါပြီဗုဒ္ဓဘာသာဖြစ်ရတာဆိုတာကိုကအဲ့ဒီလိုအဆိုးတွေကိုအကောင်းဖြစ်ပြန်လဲပြောင်းလဲယူနိုင်ဖို့အတွက်ဗုဒ္ဓဘာသာဝင်ဖြစ်လာကြရတာပါအင်္ဂုလိမာလလို့အမေတပ်ပဲလို့ဓာထမ်းပြီးတော့တတ္တဝါတွေများစွာတတ်လာတဲ့အင်္ဂုလိမာလလို့အကုသိုလ်ခေါင်းပင်နောက်ဆုံးပါဖြစ်တယ်လေဖယားနာမှာဒူးလေးထောက်ပြီးတော့မှအဲ့ဒီအကုသိုလ်တွေကိုဓမ္မရေနဲ့ဆေးကြောပြုတ်ပြလိုက်တဲ့ခါမှာအင်္ဂုလိမာလရဟန္တာဖြစ်ရတဲ့အခြေအနေရောက်သွားတယ်ခုနကလူတွေလိုက်တတ်ကြတာဘာညာဒါကအတိတ်ကအကျိုးဆက်တွေပဲသို့တော့အဲ့ဒီအတိတ်အကျိုးဆက်ကိုပြတ်ဆုံးပြတ်စင်ပြင်ခဏပဲပြင်မယ်ကွာဆိုပြီးတော့အင်္ဂုလိမာလဖယားစကားလေးနဲ့တွေ့ထိတဲ့အခါတော်ပြီငါမှားပြီဆိုပြီးတော့မှပြင်လိုက်တဲ့အခါမှာချစ်ချင်းအင်္ဂုလိမာလာကြီးဟာလူမိုက်ကြီးဟာနော်အမေတောင်တတ်မယ်ဒီချိန်မှာငါလက်ညှိုးတစ်ချောင်းပဲလူတော့တယ်အမေလာလဲတတ်မှာကွာဆိုပြီးနောက်ဆုံးဘလောက်တော့ဖယားလာတော့ဖယားလည်းတတ်မှာကွာအမေနဲ့ဆန်တော့ဖယားလည်းတတ်မှာဆိုပြီးတော့ဖယားတော့ပြေးလိုက်တဲ့ချိန်မှာမြတ်စွာဘုရားဟဲ့အင်္ဂုလိမာလာငါမပြေးဘူးနင်းသာပြေးနေတာဖယားတကိုးပြပြီးဟိုးတဲ့အခါသူဟိုးရဲ့စိုက်ပြီးတော့မှဓာလေးမြေကြီးချဒူးလေးထောက်ပြီးတပည့်တော်ကိုအေးတက်နဲ့တိတ်ကျွေးတော်မူတော့ဖယားတပည့်တော်ပူလောင်လှပါပြီဖယားအင်္ဂုလိမာလာကြီးနော်အဲ့ဒီမှာねခုနကသူလူတွေတတ်ရတာကတော့ခုနအကျိုးဆက်အတိတ်ကလိုက်လာတဲ့အကျိုးဆက်ပဲဒါပေမဲ့အဲ့ဒီအကျိုးဆက်သူကိုယ်တိုင်ပြင်မှုပဲသူကိုယ်တိုင်မပြင်ဘယ်သူမှမပြင်ပေးပိုင်ခွင့်မရှိဘူးဒါကြောင့်မို့လို့ you are your own master သင်သာလင်သင်ဤအရှင်သခင်ဒါကိုပြောတာဗုဒ္ဓစကားရခုနကကာမတကောမိကာမဒါယတော်ကာမတကောမိအဟံငါသည်ကာမတကောကံသာလင်ကိုယ်ပိုင်ဥစ္စာရှိတဲ့ငါသာလင်အရှင်သခင်သည်အမိဖြစ်ပါတကားငါသာလင်ကိုယ်ပိုင်အရှင်သခင်သည်အမိဖြစ်ပါတကားဒါဖယားတင်ထားတဲ့စကားကာမတကောမိကာမဒါယရောကာမယောနိကာမဘန္ဓုကာမပရိတရနောယံကမံဂရိတာမိတတကလျာဏံဝါပပကံဝါနော်ယံကမံဂရိတာမိတတကလျာဏံဝါပပကံဝါကံသာလင်ကိုယ်ပိုင်ဥစ္စာကံသာလင်အမွေငါရဲ့ကိုယ်ပိုင်အမွေပဲကံပေးတဲ့အမွေသာငါခံရမယ်ဆိုပြီးတော့ဒီစကားတွေကအင်္ဂုတ္တနိကေမှာလာပါတယ်နော်အဲ့ဒီစကားကိုပဲခေတ်သစ်ပညာရှင်များက you are your own master မင်းသာလင်မင်းရဲ့ကိုယ်ပိုင်အရှင်သခင်ပါပဲကိုယ်ကိစ္စကိုယ်ပဲရပ်တန့်ရပါမယ်သူများရပ်တန့်လို့မရပါဘူးသူများရပ်တန့်ပေးလို့လည်းမရနိုင်ပါဘူးကိုပါကိုရပ်တန့်ခြင်းစိတ်ဖြစ်အောင်ရပ်တန့်ခြင်းလောက်အောင်နားလေတဲ့အသိဉာဏ်ရပါမယ် This is the reason why the Buddha's teaching is popular in the sophisticated in the educated background educated society ပညာတတ်အတိုင်းဝိုင်းမှာဗုဒ္ဓဘာသာတရား popular ဖြစ်ရေပန်းစားနေတာဒါဒီဟာအကြောင်းရင်းပါပဲနော်အဲ့တော့ခုနကအင်္ဂလိပ်မာလာကြီးသူလူတွေတတ်ရတာကအတိတ်ကလိုက်လာတဲ့အကျိုးဆက်အဲ့ဒီအကျိုးဆက်ကတော့နာသို့တော့ပစ္စုပန်မှာလူတွေထပ်မတတ်ဖြစ်အောင်လို့ထိမ့်တာသိမ့်တာပြုပြင်ပြောင်းလဲတာကတော့သူကိုယ်တိုင်သာဆရာသူကိုယ်တိုင်သာလုံနိုင်တာပဲဗုဒ္ဓနဲ့တွေ့တဲ့အခါမှာသူဒီတရားကိုနားလည်သွားပြီးတော့ဟာဒီလိုဆိုရင်တော့တပည့်တော်မှားပါပြီဖြစ်ဆိုတကဓာလေးချပြီးဒူးလေးထောက်ပြီးတော့အရှင်ဘုရားတပည့်တော်ကိုဓမ္မရည်အေးတိုက်ကျွေးပါတော့ဖေဆိုအဲ့ဒီမှာမြတ်စွာဘုရားနဲ့ကြောင်းပါသွားပြီးတော့သင်္ကန်းဝတ်တယ်နော်အဲ့ဒီဒီတရားသူတရားမြတ်မရသေးပါဘူးအင်္ဂုလိမာလာဒါဘုန်းကြီးအမတန်ကြိုက်တဲ့ဝတ္ထုကြောင့်တစ်ခုပါဒီတရားစခန်းမှာဆိုရင်အင်္ဂုလိမာလာဝတ္ထုကြောင့်ဟာ3ရက်လောက်ဆက်တိုက်ဟောမှရပါတယ်ခုဒီမှာဘုန်းကြီးတိုက်ဆိုင်တုံးလေးကိုဓမ္မဟာစာအုပ်ထဲမှာမဟုတ်ဘူးဓမ္မဟာသင်တို့ရဲ့ဘဝထဲမှာသင်တို့ရဲ့ဓမ္မထဲမှာသင်တို့ရဲ့ခန္ဓာထဲမှာရှိနေတယ်ဆိုတာလေးကို
highlight လုပ်ချင်လို့ဘုန်းကြီးအခုထပ်ပြောနေတာပါနော်အဲ့တော့ဒီနေရာမှာမှတ်ဖို့ကအတိတ်ကကိုလုပ်ခဲ့တာတွေကြောင့်ဖြစ်လာတဲ့အကျိုးဆက်သည်ပြုပြင်လို့မရတော့အဲ့ဒီအကျိုးဆက်ကိုထပ်ပြီး repeat မလုပ်ဖို့တော့ဖြင့်ပြုပြင်လို့ရတယ်ပစ္စုပန်ဘဝမှာတော့ဖြင့်အတိတ်ကဟာမျိုးထပ်မဖြစ်အောင်လို့တော့ပြုပြင်လို့ရပါတယ်အဲ့လိုပြုပြင်တဲ့အခါမှာတော့ I can change your life but you have to change yourself ဘုန်းကြီးမ change ပေးနိုင်ဘူးဘုန်းကြီးပြောင်းမပေးနိုင်ဘူးဘုန်းကြီးကအသိဉာဏ်တစ်ခုကိုပဲထည့်ပေးလိုက်နိုင်တယ်ဒါတွေကြောင့်ဒီလိုဖြစ်တယ်ကွာအခုလို့မင်းတို့အလဲစောငါးချက်တွေဟိုဘက်မှာအာဃာတရန်ညိုးစောတွေမင်းတို့တွေတိမ့်ခဲ့လို့ဟောဒီဝတ္ထုကြောင့်တွေကိုထောက်ပြီးတော့ဟောလို့ဖြစ်တယ်လို့ပြောနိုင်တယ်အဲ့ဒီလိုနားလည်ပြီးရင်ကိုယ်တိုင်ကရက်တန့်ဖို့လိုပါတယ်ကိုယ်တိုင်ကပဲရက်တန့်ရမှာပါဘာလို့ဒီဇောတွေဒီအာဃာတဇောတွေထပ်သိမ့်သွားရဲ့ဘယ်တော့မှမပြီးဆုံးတော့ဘူးတရားလုံနေတယ်ဆိုတာလည်းအလကားပဲဖြစ်သွားတယ်ဗုဒ္ဓဘာသာဝင်လို့နာမည်ခံထားလည်းအလကားပဲဖြစ်သွားတယ်နော် everybody individually needs to change themselves nobody can change them no one can change them but you yourself can change your life can manage your life You yourself, this is the reason, and you yourself is your own master. ဒါကြောင့်သင်သည်သာလင်သင်ရဲ့ကိုယ်ပိုင်ဆရာဖြစ်ပါတယ်။အင်္ဂုလိမာလသူ့ဟာသူပြောင်းလဲပါတယ်။မြတ်စွာဘုရားကအသိဉာဏ်ဖြစ်အောင်လမ်းကြောင်းလေးချပေးပြီးတရားလေးပဲဟောပေးရသူ့ဘာသူပြောင်းလဲယူရတယ်။နားလည်မှုနဲ့ဒီမှာလဲဘုန်းကြီးကပြောင်းမပေးနိုင်ပါဘူး။ဘုန်းကြီးကအဲ့ဒါတော့ဒီလိုဖြစ်တယ်ဟေ့လို့ထောက်ပြနိုင်တာပဲရှိပါတယ်အဲ့ဒါကိုနားလည်ပြီဆိုရင်ကိုယ့်ဘက်ကိုပြောင်းယူကြပါမယ်အဲ့ဒီကိုယ့်ဘက်ကိုပြောင်းယူနိုင်လောက်အောင်နားလည်သွားလို့ပြောင်းယူတဲ့တနေ့ everything will be happy everything will be fine everything will be okay everybody will be happy then အားလုံးအစဉ်ပြေပြီးတော့အားလုံးစိတ်ချမ်းသာကိုယ်ချမ်းသာဖြစ်ပါမယ်အဲ့တော့ဟိုဘက်ကလည်းအလဲစောတွေတိမ့်လာတဲ့အခုလည်းအလဲစောတွေထပ်ပြီးတိမ့်ပြန်ပြီးအကုသို့ရန်ညိုးအလဲစောတွေတိမ့်ပြန်ပြီးဘယ်တော့ပြီးတော့မှလဲဘယ်တော့မှမပြီးတော့ဘူးအဲ့ဒီအလဲစောငါးချက်ဆိုတာဒီတိုင်း silent မမှတ်နဲ့ the five mental moments are not silent but it follows you continuously until you achieve nibbana နိဗ္ဗာန်မရမချင်းအဲ့ဒီအလဲစောငါးချက်ဟာလိုက်ပြီးအကျိုးပေးနေတော့တာပဲဒါကြောင့်ဘုရားပွင့်လာတဲ့အချိန်မှာဗုဒ္ဓဘာသာအစစ်ဖြစ်တဲ့အချိန်မှာအခုဘုန်းကြီးဒီ OGM သင်တန်းပေးနေလဲအဲ့ဒါပဲအလဲစောငါးချက်မှာကုသိုလ်စောမဲ့စောဖြစ်နေကိုပြောင်းလဲပြီးတော့ store လုပ်ရမှာပါသူများပြောင်းလဲပေးလို့မရပါဘူးကိုယ့်ဘက်ကိုအလဲစောငါးချက်မှာမဲ့ခိုင်းတဲ့အသိဉာဏ်တတိခိုင်းတဲ့အလဲစောငါးချက်မှာကုသိုလ်ဇောတွေဝိပဿနာမဲ့ဇောတွေကိုယ့်ဘက်ကိုပြောင်းလဲယူကိုယ့်ဘက်ကို store လုပ်ရမှာပါနော်လုပ်ရမှာပါဒါအင်္ဂုလိမာလထင်ရှားတဲ့ဝတ္ထုကြောင့်တစ်ခုဖြစ်တယ်သူ့ဘက်သူ့ရဲ့အလဲဇောတွေကြောင့်လိုက်လာတဲ့အကျိုးဆက်တွေကိုပစ္စုပန်ဘဝမှာဖျားနဲ့တွေ့တဲ့အခါသူ့ဘက်သူပြောင်းလဲပလိုက်တဲ့အခါသင်္ကန်းဝက်ပါတယ်သင်္ကန်းဝက်တဲ့အချိန်ထိဆုံးခံသွားတဲ့အခါခဲတွေနဲ့ဝိုင်းထူတယ်နော်ကိုတော်ကြီးနော်သင်္ကန်းဝက်ထားတဲ့ကိုတော်ကြီးနော်ဆုံးခံသွားတဲ့အခါလူတွေကခဲတွေနဲ့ဝိုင်းထူတယ်ငါတို့အဖေကိုတတ်ထားတဲ့ကိုတော်ကြီးငါတို့အကိုကိုတတ်ထားတဲ့ကိုတော်ကြီးငါတို့အမကိုတတ်ထားတဲ့ကိုတော်ကြီးဆိုပြီးတော့ခဲတွေနဲ့ဝိုင်းထူလို့သွေးတွေတန်တွေနဲ့တပိတ်တွေကွဲပြီးတော့ကြောင်းပြန်လာရသော်ဗျာအင်္ဂုလိမာလာတိခံနေမတုံ့ပြန်နဲ့အင်္ဂုလိမာလာတိခံနေမတုံ့ပြန်နဲ့တုံ့ပြန်လို့ငရဲကြရင်နင်တိတက်ဆိုးမယ်အခုဒီဟာကိုတိခံပြီးတော့နင်အားထုတ်ရင်နင်ဟာဒီဘဝမှာပဲယဟန္တာဖြစ်သွားနိုင်တဲ့အင်္ဂုလိမာလာရသော်ဗျာကြက်ဆုံးပါတယ်ကြက်ဆုံးပါတယ်သင်္ကန်းဘုရားတရားကိုကြည်ညိုပြီးတော့သူ့ရဲ့အကုသိုလ်ဇောတွေကိုသူရပ်ဖို့ဘုရားနောက်ကိုသင်္ကန်းဝဲလိုက်သွားပြီမယန္တာမဖြစ်သေးဘူးအင်္ဂုလိမလားဆက်ကျင့်ရတော့မယ်အဲ့ဒါလို့နဲ့မြတ်စွာဘုရားကအင်္ဂုလိမာလာတနာပြီးတော့အင်္ဂုလိမာလာတော်ကန်ဆိုးတယ်အတိတ်ကနင်လောက်ခဲ့တာဒ
ဒီသင်္ကန်းမဝတ်ခင်တိအောင်နဲ့လူတွေတတ်လာတာလက်ညှိုးတွေဖြတ်လူတွေတတ်အဲ့ဒါတွေကနင့်ကိုအခုအကျိုးဆက်တွေလိုက်လာနေတာနင်အဲ့ဒါကြောင့်အခုသွေးတန်ရဲရဲနဲ့နင်တိမခံရင်နင်ငရဲကြမယ်ဆိုတော့ဖယားကိုယ်တိုင်ကပြောတာဆို तू ချောက်ချလာတယ်အဲ့ဒီမှာလည်းဘာဖြစ်လဲတိခံပြီးတော့ तू တရားတွေပဲအားထုတ်ပါတယ်ဘလို့ပဲသွေးတွေထွက်ကွာဘယ်ကောပဲငါ့ကိုဓာတ်နဲ့ပဲထိုးတုံးနဲ့ပဲရိုက်ခဲနဲ့ပဲထုငါမတုံ့ပြန်ဘူးကွာစိတ်ဓာတ်ကစင်တန်းမြင့်သွားပြီတိတ်စင်တန်းမြင့်သွားပြီကိုရံမူတဲ့သူကိုမတုံ့ပြန်တော့ဘူးဆိုတာစိတ်ဓာတ်အမှန်တန်စင်တန်းမြင့်သွားပြီပေါ့ဗျဒါကြောင့်ဒီလိုဝိထုကြောင်းတွေကိုကြည့်တဲ့အခါ Buddha's teaching is trying to promote your mental state ဒါမနေ့ကသိပ္ပံနည်းကျဘုန်းကြီးရဲ့မွေးနေ့မှာဟောတဲ့တရားမှာဒီကပါပါတယ်သိပ္ပံနည်းကျတွေ့ရှိထားတဲ့ the 28 benefits of mindfulness meditation backed by latest scientific research ဆိုပြီးတော့အဲ့ဒီခေါင်းစဉ်နဲ့ဘုန်းကြီးမနေ့ကလည်း line ပေါ်မှာတင်ပေးထားပါတယ်နော်အစင်တန်းသိမြင်သွားပြီနော် that promotes your mind တဲ့ကိုခဲနဲ့ထုသွေးထွက်တန်ရုပ်ပြောင်းခဲနဲ့ထုနေတဲ့သူကိုပဲအင်္ဂုလိမာလာဟာပြန်မတုံ့ပြန်တော့ဘူးဆိုတာတရားအသိတော်တော်ကြီးမြင့်သွားပြီစိတ်တက်အစင်တန်းတော်တော်ကြီးမြင့်သွားစောစောကဘာမှမဟုတ်ဘဲနဲ့ကိုလိုက်ပြီးလက်ဖြတ်ပြီးတော့လက်တွေဖြတ်ပြီးတော့လူတက်ပြီးလက်ဖြတ်နေတဲ့အင်္ဂုလိမာလာခုချိန်ကျတော့သူ့ကိုခဲနဲ့ထုတာလဲ तू မတုံ့ပြန်ဒီခဲနဲ့ထုတာလဲပဲ तू ကိုယ်တိုင်လုပ်ခဲ့တာပဲ तू ကသူများကိုတတ်တယ်လက်တွေဖြတ်တယ်အဲ့ဒါတွေကငါအကိုလက်ဖြတ်ပြီးတတ်တဲ့ကောင်ကွာငါအမတတ်တဲ့ကောင်ကွာဆိုသူ့ကိုတခါတည်းကြီးကိုတော်လို့ကိုမမြင်တော့ဘူးခဲနဲ့ဝိုင်းထုတွေ့ထွက်တန်ရိုးနဲ့ဖျားနာပြန်လာဒီလိုမြတ်စွာဘုရားသူ့ကိုကရုဏာတအားကြီးသွားတဲ့အခါမြတ်စွာဘုရားသူ့ကိုဘာလုပ်လဲဆိုတော့ယတောဟံပကိနိဇာတိယဇာတောနာပိဇာနာမိသင်္စိစ္ဆာပါဏံဇီဝိတံဝရောပေယအင်္ဂုလိမာလာတုတ်ကလေးသင်ပေးတယ်သူ့ကိုနော်ယတောဟံပကိနိဇာတိယဇာတောပါဏံဇီဝိတံဝရောပေယအင်္ဂုလိမာလာတုတ်ထဲကစာသားလေးပါနော်သင်ပေးတယ်ဘုရားကငါသည်လူသူများသူတစ်ပါးရဲ့အသက်ကိုဘယ်တုန်းကမှမတတ်ခဲ့ဘူးပါလို့ဘုရားကသင်ပေးတယ်သင်ပေးတော့အရှင်ဘုရားတရားကြီးတပည့်တော်မဆိုးပြစေနဲ့ဗျတပည့်တော်ကဗျာလူတွေအများကြီးတတ်လာတာဗျယတောဟံပကိနိဇာတိယဇာတောနာပိဇာနာမိသင်္စိစ္ဆာပါဏံဇီဝိတံဝရောပေယဒီစကားဟာတပည့်တော်အတွက်အဆင်မပြေပါဘူးဗျပြန်လျှောက်တယ်အဲ့ဒီမှာမြတ်စွာဘုရားကအင်္ဂုလိမာလာနင်အရိယာအသွင်ဖြစ်တဲ့ယဟန်အသွင်ကိုယူတဲ့ချိန်ကစနင်ဟာဘု து တက်ကိုမှမတတ်ဘူးမလားယဟန်အသွင်ကိုယူတဲ့အရိယာတို့ရဲ့အနွယ်ဝင်ဖြစ်တဲ့ယဟန်အသွင်ကိုယူတဲ့ကနင်ဟာဘု து တက်မှမတတ်ဘူးမလားတင်ပါဗျာအဲ့လိုဆိုရင်မင်းဒါလေးထတ်တယ်ဆိုပြီးတော့မြတ်စွာဘုရားယတောဟံပကိနိဇာတိယဇာတောသင်ယတောဟံပကိနိဇာတိယဇာတောနာပိဇာနာမိသင်္စိစ္ဆာအဲ့မှာယတောဟံပကိနိအရိယာယဆိုစကားလုံးလေးထပ်ထည့်အင်္ဂလိပ်မှာလာတော့နော်ယတောဟံပကိနိအရိယာယဇာတိယဇာတောနာပိဇာနာမိသင်္စိစ္ဆာပါဏံဇီဝိတံဝရောပေယဖျားတပည့်တော်သည်အရိယာနွယ်ဖြစ်တဲ့ဒီအဝတ်ကိုယဟန်အသွင်ကိုယူပြီးကြတဲ့ကဘယ်သူကိုမှမတတ်ခဲ့ဘူးပါသစ္စာပြုတာပါပဲနော်ဘုရားတပည့်တော်သည်ဤယဟန်အသွင်ကိုအရိယာအသွင်ဖြစ်တဲ့ယဟန်အသွင်ကိုယူပြီးကြတဲ့ကဘယ်သူကိုမှမတတ်ခဲ့ဘူးပါထို့ကြောင့်ဤမိမ့်မသည်ကလေးကိုချောရှူတရေသားကိုမွေးဖွားနိုင်ပါစေသစ္စာပြုတာဘုရားပေးတဲ့နီးကိုဗျပါဝါကြီးတာပေါ့နော်အင်္ဂုလိမာလာအဲ့ဒါလေးရွတ်လိုက်တာနဲ့ဟိုကလေးမတွေကကလေးမမွေးနိုင်တဲ့မိမတွေကကလေးမွေးအဲ့ဒီမှာအင်္ဂုလိမာလာကြီးကိုစပြီးကြီးညိုးလာကုန်တယ်ဟာဒီကိုတော်ကြီးကငါတို့ပေါ်မေတ္တာကြီးတာသစ္စာလဲကောင်းတာငါတို့ကလေးမမွေးနိုင်တဲ့မိမတွေမွေးအောင်လုပ်ပေးနိုင်တယ်အဲ့ဒီမှာစပြီးတော့အင်္ဂုလိမာလာကြီးကြီးညိုးလာတယ်ဘုရားများကရုဏာကြီးတယ်ဆိုအဲ့လိုကြီးတာမြတ်စွာဘုရားကတော့သူ့ကိုကြီးညိုစေလို့မလုပ်ပေးနိုင်ပါဘူးမြတ်စွာဘုရားကကြီးညိုစေလို့မလုပ်ပေးနိုင်ပါဘူးသူ့ကိုနီလန်းမဲ့ချပေးတာသူကိုယ်တိုင်အားထုတ်ရတယ်နော်ဘုန်းကြီးတို့လည်းအခုနီလန်းကိုပဲပြောနိုင်တာကိုယ်တိုင်အားထုတ်ကြရမှာပဲနီလန်းကိုပဲပြောနိုင်တာဗုဒ္ဓတရားကနော်သူမေကိစ္စမာတပံအခါတာရောတထာဂတငါဟာလမ်းပြပဲမင်းတို့ဟာသူမင်းတို့လမ်းပန်းနိုင်ရောက်အောင်ရှောက်ရမယ်လို့ပဲဘုရားသင်ပေးတာပဲငါလမ်းပဲပြနိုင်တာခုလည်းဒီမှာအင်္ဂုလိမာလာယူလမ်းပဲပြထားတယ်အဲ့တော့သူ့ဘက်သူရွရင်ဖတ်ရင်နဲ့ကြီးညိုးလာတဲ့အခါစိတ်တွေလည်းကြီးလင်းလာတဲ့အေးချမ်းတည်ငြိမ်မှုလည်းရလာတယ်သူ့ပေါ်မှာရန်ညိုးတွေတခြားလူတွေရန်ညိုးဖွဲ့တယ်လည်းမရှိအဲ့မှာတရားအားထုတ်လို့စအစဉ်ပြေးလာရင်တဲ့အင်္ဂုလိမာလာရန်တာဖြစ်ရပါတယ်နော်
အစောစောကတော့သူ့ရဲ့အကျိုးဆက်တွေကမကုန်သေးဘူးလေအကျိုးပေးတွေကမကုန်သေးတော့သူခင်ဗျဘလို့မှကိုတရားတွေလည်းကောင်းကောင်းအားထုတ်လို့မရဘူးသို့တော်လည်းပဲသင်္ကန်းတော့ဝတ်ထားပြီးပြီနော်အကျိုးဆက်တွေမကုန်သေးဘူးသို့တော့ပြင်ယူရတာတော့ကိုယ်တိုင်ပဲဆိုတာနားလည်ဖို့ပဲเนาะဒီမှာလည်းပဲခုနကဝတ္ထုကြောင်းကိုကြည့်ရင်လည်းပဲနင်မွေးလာတဲ့မြတ်သားသမီးတွေကိုရောက်လေရဘဝတိုင်းမှာငါစားတော့နိုင်တဲ့တော်ဟာဖြစ်ရပါစေဆိုတော့ကြောင်မတော်ဖြစ်တယ်ဟိုမိမကြက်မဖြစ်တယ်အဲ့ဒီကြက်မဖြစ်တဲ့မွေးလာတဲ့ကြက်ပေါစာတွေကိုဒီကြောင်မကစားတယ်နော်တခါကြက်မသိသွားတယ်ဒီကြောင်မဟာငါကြက်သားသမီးလေးတွေလာစားတာပဲဖြစ်လေရဘဝတိုင်းမှာနင်ကိုစားနိုင်တဲ့နင်မွေးတဲ့မြတ်သားသမီးနဲ့နင်ပါဝင်ငါစားနိုင်ပြစီလို့ဆူတောင်းပြန်တယ်အဲ့တော့တခါသစ်မှာသွားဖြစ်တယ်ဟိုဘက်ဘဝမှာကြာအာဃာတတွေရန်ညိုးတွေနဲ့အလဲဇောတွေမှာဘယ်တော့ပြီးမလဲတရားနာရတယ်ဆိုတာအဲ့ဒါတွေကြောင့်တရားနာရတာအဲ့ဒါတွေကြောင့်မလို့တရားကျင့်သုံးရတာနော်ဘယ်တော့ပြီးမလဲအဲ့ဒီမှာလည်းဘာဖြစ်လဲဆိုတော့နောက်ဆုံးဘလူးဖြစ်တယ်ဘလူးဖြစ်ပြီးတော့လူမိန်းမရဲ့သားသမီးကိုစားတယ်ဟိုခုနအမြုံမကလူဖြစ်တယ်ကလေးမွေးနေတဲ့မိန်းမကအဲ့ဒီအချိန်မှာဘလူးသွားဖြစ်တယ်ဘုန်းကြီးဒီမှာတော့ပြိဿသမုပ္ပါဒ်နဲ့ဘုန်းကြီးသစ္စာမြိုင်တော်ရတရားစခန်းမှာဆိုရက်3-4ရက်4-5ရက်ဆက်ဟောမှရပါတယ်နော်တနေ့ကိုတနာရီနှုံးနေပေါ့နော်အဲ့လိုမှအရေးလဲပါတယ်အခုတော့ဘုန်းကြီးဒီတနာရီအတွင်းလေးမှာပြောရတယ်ခု9နာရီလဲထိုးတော့မယ်နော်9နာရီလဲထိုးတော့မယ်အနောက်ဆုံးဘလူးဖြစ်သွားတဲ့အခါလူမိန်းမကိုစားမယ်ဆိုအဲ့ဒီမှာねလူမိန်းမဖះကြောင်သွားပြီခုနအမြုံမဖြစ်တဲ့အမြုံမကနေတစ်ဖြစ်လဲလာတဲ့လူမိန်းမသူ့သားလေးစားတော့မယ်ဆိုကလေးလေးပိုက်ဖះကြောင်ပြေးတယ်ခု9နာရီကထိုးတော့မယ်ဘုန်းကြီးနားမှာရတော့မယ်နော်ဒါတနာရီပဲဘုန်းကြီးတောက်ကြီးမပြောနိုင်ပိုက်ထဲမှာလည်းအစာမရှိတော့လေထတယ်ဖះကြောင်သွားတော့အဲ့ဒီမှာမြတ်စွာဘုရားနေပြီးတော့မှမြတ်စွာဘုရားကြောင်ရောက်ဆိုဘလူးကဘယ်ကတ်နိုင်တော့မှာလဲအဲ့ဒီမှာလည်းမြတ်စွာဘုရားဘလူးမကိုတရားဟောတော့ဘလူးမလည်းသောတာပန်ဖြစ်သွားပါတယ်ဒီဘလူးဟာနော်သောတာပန်ဖြစ်သွားတယ်ဆိုတဲ့ကိစ္စကိုကြည့်ရင်ဒီဘလူးဟာတိဟိတ်ဖြစ်နေတာကိုတွေ့ရပါလိမ့်မယ်နော်ဘလူးဟာတိဟိတ်ဖြစ်နေတာကိုတွေ့ရပါလိမ့်မယ်သောတာပန်ဖြစ်သွားပြီးတဲ့နောက်ဆိုတော့ကလေးလည်းစားလို့မရတော့ဘူးတတ်လို့လည်းမရတော့ဘူးသူများတတ်လို့မှမရတာသောတာပန်ဖြစ်သွားအဲ့ဒီမှာနေကဲဒီဘလူးမကိုနင့်အိမ်မှာနေရာပေးပြီးတော့ခုနကအမြုံမကိုမြတ်စွာဘုရားနင့်အိမ်မှာနေရာပေးပြီးတော့ပူဇော်ထားလိုက်။ तू ကနင့်ကိုလည်းစားမှာမဟုတ်တော့ तू သောတာပန်ဖြစ်သွားပြီဆိုတော့အိမ်မှာပူဇော်ထားပြီးတော့ကဲဒီဘလူးမာလည်းပဲနင့်လည်းရန်ညိုးတွေရက်တော့ရန်ညိုးတွေမဖွဲ့တဲ့တော့သောတာပန်လည်းဖြစ်ပြီးဆိုဖွဲ့เสียလည်းမရှိတော့အဲ့တော့နင်ကလည်းပဲဒီမိန်းမကိုတငယ်ချင်းမကိုကူညီပေးလိုက်နင်ကူညီနေတဲ့ဘက်ကဆိုတော့အဲ့တော့ तू ကအိမ်မှာနေတဲ့ဘလူးမာသူ့အိမ်မှာနေခွင့်ရသွားတယ်နော်ငြိမ်းချမ်းသွားပြီဒီခါကျတော့ဒါဝိထုကြောင့်ငြိမ်းချမ်းရေးလမ်းစဉ်ကိုပြောနေတာနော်ငြိမ်းချမ်းသွားပြီဒီချိန်ကျတော့အဲ့တော့ဘလူးမဘာလုပ်လဲဒီမိမနေ့စဉ်တခါတည်းသူ့ကြောက်ကောက်ပဲသီးနှံနေကောင်းအောင်ဘလူးမတောက်လျှောက်သူ့ဘလူးအချိန်ကဘလူးတကိုးနဲ့လှုပ်ပေးတယ်ကောက်ပဲသီးနှံနေကောင်းလာတယ်ဒီကောက်ပဲဒီဘလူးမကိုလည်း तू ကအိမ်ရှင်မကပူဇော်ပတာရတယ်သူ့ကိုဘလူးမစားစရာတောက်စရာတွေသောတာပန်ဖြစ်ပြီဆိုတော့ဒါသူမြတ်အသက်ကတော့တတ်စရာမရှိတော့ဘူးသူကသောတာပန်ဆိုငါးပါးသီလအကုန်လုံးသွားပြီပေါ့အဲ့ဒါဘလူးမကိုကြွေးမွေးပူဇော်ပြီးတော့အဲ့ဒါလိုနေရတယ်သူ့မှာလည်းစီးပွားရေးတွေကြီးပွားရေးတွေကောင်းလာတယ်ဒီမှာရန်ညိုးတွေအကုန်ရက်သွားတယ်ဘလူးကြီးတွေပဲဘာဖြစ်လဲသောတာပန်ဖြစ်သွားတယ်ဘလူးမလည်းဒါဟာရှေးရိုးဓမ္မရှေးရိုးအစဉ်လာလမ်းစဉ်ရန်ကိုရန်ချင်းတုံနှင်းဘယ်တော့မှမအေးချမ်းနိုင်ဘူးလေအလေစောတွေမှာတော့တိမ့်တာဟုတ်နော်ရှေးကအလေဇောတွေမှာအာဂါဒရန်ညိုးဇောတွေတိမ့်ခဲ့လို့အခုအာဂါဒရန်ညိုးဇောတွေပြန်ဖြစ်တယ်အခုအာဂါဒရန်ညိုးဇောတွေတိမ့်မယ်ဆိုရင်နောင်လဲထပ်ဖြစ်လိမ့်အောင်မယ်ဒီနေရာမှာ every individual needs to change themselves နော်လူတိုင်းကိုပြောနေတာလူတိုင်းဟာဆရာပဲ you are your own master you are the person who can change yourself nobody can change you You are the person who can change yourself, who can manage yourself. Nobody can change you. I have to change myself. You have to change yourself. But the Buddha gives the way. I am the monk. The Buddha is the disciple. Sangha. That I can give you the way how to manage yourself. ဘုန်းကြီးဟာဗုဒ္ဓရဲ့တပည့်ဗုဒ္ဓရဲ့တာဝကတန်ခါပဲတို့ဘုန်းကြီးကနီးပဲချပေးနေတယ်အဲ့ဒီနီးတိုင်းလမ်းလျှော့ပြီးတော့ကိုယ်တိုင်ပြောင်းယူကြရမှာကိုယ်တိုင်ပဲအလေဆုံးငါးချက်မှာရန်ညိုးဇောတွေမဖြစ်စေဘဲနဲ့ကုသိုလ်ဇောမဲ့ဇောတွေဖြစ်အောင်ကိုယ့်ဘက်ကိုပြောင်းလဲယူရပါမယ်အဲ့လိုပြောင်းလဲယူတဲ့အခါမှာတော့ဖြင့်တတိတရားအရေးကြီးပါတယ်တတိတံဘောဇင်ကဒီ
ဒီလိုမျိုးအသိဉာဏ်ကိုဖြစ်လာအောင်နှိုးဆော်ပေးတဲ့တတိတရားအရေးကြီးပါတယ်နော်အခုဘုဇင်ခုနှစ်ပါးကိုပြောနေပါတယ်ဒီလိုမျိုးအသိဉာဏ်တွေဖြစ်လာအောင်နှိုးဆော်ပေးတဲ့တတိတရားအရေးကြီးပါတယ်ဒုတိယဘုဇင်ခုနှစ်ပါးတွေကဒုတိယဘုဇင်ကဘာလဲဆိုဓမ္မဝိဇ္ဇာတန်ဘုဇင်ခေါ်ပါတယ်နော်အခု9နာရီထိုးတော့မှာပါဘုန်းကြီးတို့9မိနစ်လောက်တော့တရားထိုင်မှရပါမယ်နေ့ဖြန်ကတော့တတိဓမ္မဝိဇ္ဇာတန်ဖိုးစဉ်ကြောင်းကိုဒီဝတ္ထုကြောင်းကိုပဲစာထပ်ကြည့်ပြီးတော့ပြောပေးပါမယ်တိုက်ဆိုင်နေပါတယ်နော်ဓမ္မဝိဇ္ဇာတန်ဖိုးစဉ်ဓမ္မဝိဇ္ဇာနော်ဓမ္မဝိဇ္ဇာတန်ဖိုးစဉ်ဓမ္မဝိဇ္ဇာတန်ဖိုးစဉ်ကတန်ဘောဓိအင်္ဂဆိုဒီမှာတော့၅ပိုင်းပိုင်းရမယ်ဓမ္မဝိဇ္ဇာတန်ဘောဓိအင်္ဂနော်ဓမ္မ plus ဝိဇ္ဇာ plus တန် plus body plus အင်္ဂဆိုပြီးတော့is equal to အဖြေထွက်လာလိမ့်မယ်เนาะဒီမှာအခုပေါင်းထားခဲ့ပြီနေ့ဖြန်ကတော့အဖြေထုတ်ပေးမယ်เนาะဓမ္မဝိဇ္ဇာတန်ဖို့စဉ်ဒီမှာလဲတတိတန်ဖို့စဉ်အရေးကြီးကြောင်းကနေအစခြီခဲ့ပါတယ်เนาะအဲ့ဒီတတိတန်ဖို့စဉ်ကြောင့်ပဲတတိတန်ဖို့စဉ်ဆိုတာအသိဉာဏ်ကိုဖြစ်စေတတ်သောအင်္ဂါအစိတ်ပိုင်းလို့ဒီလိုပြောထားတယ်เนาะအခုလိုတရားတွေနားလိုက်တဲ့အသိဉာဏ်တွေပွင့်လာတဲ့အခါငါဘာလုပ်ရမလဲကိုယ့်ဘက်ကိုသိလိမ့်မယ်ငါဘာလုပ်ရမယ်သိပြီးတော့ဘယ်လိုလုပ်မလဲကိုယ့်ကိုဘယ်လို manage လုပ်မလဲကိုယ်ပိုင်းဖြစ်သွားပြီငါဘာလုပ်ရမလဲသိပါလျက်နဲ့ဘာမှမလုပ်ဘဲနဲ့နေလို့ရှိရင်တော့ like animal like a wild animal အမ်ဒန်ရိုင်းဆိုင်တဲ့တိရစ္ဆာန်များလို့ဖြစ်ပါလိမ့်မယ်เนาะအဲ့တော့ဒီမှာသင်ခန်းစာနေနဲ့မှတ်သားဖို့ကရှေးကအလဲဆုံး၅ချက်တွေသိမ့်ခဲ့ကြလို့အဲ့ဒီအလဲဆုံး၅ချက်တွေက repeatedly bringing the benefits the effects, no? Repeatedly bringing the effects to you again and again from that five mental moment that you have saved in the previous life. အရှိဘဝတွေကကိုတိမ့်ထားတဲ့အလဲစောတွေကလိုက်လာတာအဲ့ဒီအလဲစောတွေကတော့လိုက်လာပြီတိမ့်ထားလို့သို့တော့ပစ္စုပန်မှာအဲ့ဒီအလဲစောတွေပြင်လို့ရပါပြီ manage လုပ်လို့ရပါပြီအတိတ်ကတော့ကအလဲစောကတိမ့်လို့လိုက်လာတာတွေကတော့ဘယ်နှမမတတ်နိုင်ပြီမဲ့ပစ္စုပန်အလဲစောမှာတော့အာဂါတရန်ညိုးစောတွေမဖြစ်အောင်အာကုသိုလ်ဇောတွေမဖြစ်အောင်မဲ့ဇောတွေဖြစ်အောင် manage လုပ်နိုင်ပါပြီဗုဒ္ဓနဲ့တွေ့ခွင့်ရတဲ့အချိန်မှာအဲ့ဒါအကျိုးကျေးဇူးပါပဲအဲ့ဒါအကျိုးကျေးဇူးပါပဲနော်အဲ့လိုအကျိုးကျေးဇူးအဲ့လို manage လုပ်တဲ့အခါမှာတော့တတိတန်ဖို့စဉ်အရေးကြီးပါတယ်နောက်ဓမ္မဝိဇ္ဇာတန်ဖို့စဉ်အခုဒုတိယတန်ဖို့စဉ်ဒုတိယဖို့စဉ်တရားကဓမ္မဝိဇ္ဇာတန်ဖို့စဉ်လို့ခေါ်ပါတယ်မနေ့ဖြန်ကိုအဲ့ဒါဒီဝိထုကြောင်းနဲ့ပဲထပ်ပြီးတော့စိတ်ဝင်စားစရာပြောပါမယ်အခုဘုန်းကြီးတို့ကြံတဲ့အချိန်လေးကိုတရား9မိနစ်ထိုင်ပါမယ်နော်ဝေဒထွက်တဲ့ကိုစိတ်ကလေးကပ်ပါဒါကလည်းမလုံမဖြစ်လို့ရမှာပါအဲ့ဒီမှာတတိတန်ဖို့စဉ်ဖြစ်ခွင့်ရပါတယ်ဝင်တဲ့ထွက်တဲ့ကိုတတိကပ်လိုက်တဲ့အတွက်တတိတန်ဖို့စဉ်ဖြစ်ခွင့်ရပါတယ်ဘုန်းကြီးပို့ချပေးနေတဲ့ lecture ကိုနာယူရင်းနဲ့တတိတန်ဖို့စဉ်ဖြစ်ခွင့်ရပါတယ်အဲ့ဒီတတိတန်ဖို့စဉ်ဖြစ်ခွင့်ရတဲ့အတွက်ကြောင့်အသိဉာဏ်တွေပွင့်လင်းလာပါတယ်ဘာလို့လဲဆိုတော့တတိကိုယ်တိုင်ကအသိဉာဏ်ကိုဖြစ်အောင်နှိုးဆော်ပေးတတ်သောအင်္ဂါလို့ဒီတတိမပါဘဲနဲ့အသိဉာဏ်မဖြစ်နိုင်ဘူးဒါတတိတန်ဖို့စဉ်ကိုအခုအားထုတ်ပါမယ်
Good, Metta Pova, man. May this meditation lead us to peace and happiness. May this meditation lead us to peace and happiness. May this meditation lead us to peace and happiness. Itya Taimudi Pyadri Ro Ah. Nyain Chamunin Say Chanda Musido Yopiazi Pia. Idreda Ipatamazo Naima. Dama Data Timia Kanakureto Lepa Si Sense Do Jam. Tamo Verakati Dama Sari Udo Tayazagani and ye, Tayaro is Song Show can you Yashi Naija Pilayen. Taneda Doma Dwajong Lam, ye Kake Jatem Panamia Gulbeku Tata Swa Jolwan Naija Bazi, Dainty Jimia Bow the Low, Shui Ojimia Goya the Low, Say Jama Yen Gui Chanda Yen and Piezon Jabi Layan Low in Sanda Manamia Alone Piezon Javazi.